အာလာနော်ဒီချက်ဒီနေ့ကတော့ day 2ဖြစ်ပါတယ်အဲ day 2ဖြစ်ပါတယ်အဲ့တော့မနေ့တုန်းကဆွေးနွေးခဲ့တဲ့အကြောင်းမျိုးပြန်ပြီးတော့နည်းနည်းလေးပြန်ပြီးပြောမယ်ဆိုလို့ရှိရင်အုံနောက်ရဲ့အပိုင်းကြီး၃ပိုင်းကိုဒီချက်တို့လက်ကလေးနဲ့ဘယ်နေရာမှာပါရှိတယ်ဆိုတာလေးကိုကိုယ်တိုင်လေ့လာခဲ့ကြပါတယ်အဲ့ဒါပြီးတဲ့အခါကျတော့နော်ဒီချက်တို့အုံနောက်ရဲ့နှစ်ချမ်းပေါ့နော်ဘယ်ချမ်းညာချမ်းအကြောင်းကိုအသေးစိတ်ဆွေးနွေးခဲ့ပါတယ်အဲ့တော့ဘယ်ချမ်းညာချမ်းရဲ့အရေးကြီးပုံနေဘေချမ်းညာချမ်းရဲ့လုပ်ငန်းနေဘေချမ်းညာချမ်းနှစ်ခုစလုံးဖွံ့ဖြိုးဖို့เนาะ whole brain development ဖြစ်ဖို့အတွက်ကို whole brain activities တွေဘာတွေလုပ်ပေးရမလဲခလေးတွေကိုเนาะအဲ့ဒါတွေကိုဟိုအသေးစိတ်ဆွေးနွေးခဲ့ပါတယ်ဒီနေ့ဒီချက်ဆက်ပြီးတော့ဆွေးနွေးမယ့်အကြောင်းကတော့เนาะအုံနောက်မှာဟိုမရှိမဖြစ်တည်တဲ့เนาะအပိုင်းကြီး၄ပိုင်းပေါ့เนาะ lobes ဆိုခေါ်ပါတယ်အဲ့ဒီ lobes လေးခုရေနောက်တစ်ခါအဲ့ဒီထက်ပို့ပြီးတော့မှနည်းနည်းလေးအသေးစိတ်ပြီးတော့မှပေါ့เนาะပညာရှင်တွေဖော်ထုတ်ခဲ့တဲ့Broadman ဆိုတဲ့ပညာရှင်ဖော်ထုတ်ခဲ့တဲ့ area တွေတဲ့ကနေနည်းနည်းလေးပေါ့เนาะအရေးကြီးမယ်ထင်တဲ့ area လေးတွေကိုဒီချက် pinpoint လုပ်သွားပါမယ်เนาะဟုတ်ပြီဒီတစ်ခါကတော့ four lobes ပေါ့เนาะ four lobes ဆိုလို့ရှိရင်ဒီချက်တို့ကအဲခုနကမနေ့တုန်းကဒီလိုလက်ကလေးထောင်နေလက်ကလေးထဲထဲတယ်ဒီလိုလေးအုပ်လိုက်တယ်เนาะအုပ်ပြီးရင်အဲကိုကြည့်ခိုင်းဒီအပေါ်ပိုင်းဆိုတဲ့เนาะအများကြီးဖြစ်တဲ့နေရာလေးပေါ့เนาะအဲ့ဒီလိုမျိုးကိုဆရာတီချာတို့ကအဲ serial brain လို့ခေါ်เนาะ drum လေးကိုမှတ်ထား serial brain လို့ခေါ်တယ်เนาะအဲ့ဒီရဲ့အောက်ကတီချာတို့ကเนาะဒီဘက်အောက်နားလေးမှာရှိတဲ့ဟာလေးကိုဘာလို့ခေါ်လဲ cerebellum လို့ခေါ်တယ်အဲ့ဒီအောက်က brainstem ဆိုတာမျိုးလေးကိုပြောဟို brainstem ဆိုတာရှိပါတယ်အဲ့ဒီအပိုင်းကြီး၃ပိုင်းမှာเนาะ၃ပိုင်းကိုတိပြီးပြီးတို့ရဲ့လုပ်ငန်းတွေကိုတိပြီးပြီးဆိုလို့ရှိရင်ဒီချက်တို့ကလုပ်၄ခုရှိတယ်အုံနောက်ပေါ့เนาะဒီမှာအုံနောက်ကိုဒီလိုကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်ဒီချက်ဒီတစ်ခါတော့ကိုခေါင်းနဲ့ပြပါเนาะဒီချက်ဒီလိုမျိုးခေါင်းပေါ်မှာဟောဒီလိုနော်ကြိုင်တဲ့နေရာမျိုးလေးဟာတီချာတို့ frontal lobe ဖြစ်ပါတယ် frontal ဆိုတာရှေ့ပိုင်းမှာရှိတဲ့ lobe ဖြစ်တယ်တီချာပြောပြီးပြီဟိုအုံနောက်ကနှစ်ချမ်းရှိတဲ့အတွက်ကြောင့်မလို့ frontal lobe ကလည်းနှစ်ဖက်စလုံးမှာရှိနေတယ်နော်ပြီးလို့ရှိရင် parietal lobe လို့ခေါ်တယ်ဟောဒီလိုဒီလိုနောက်ဆက်လို့ခေါ်မလားနော်ဒီလိုအပိုင်းမှာတီချာတို့က parietal lobe ရှိပါတယ်ဟောဒီလို brain ဟို brainstem ရဲ့အပေါ်ပိုင်းနားလေးကเนาะဒီနားလေးကcerebellum ဆိုတဲ့လုပ်လေးရဲ့အပေါ်မှာရှိတာကတော့ဆီယမ်မာတို့မျက်စိနဲ့လည်းနီးတယ်ပေါ့เนาะအဲ့ဒါကို occipital lobe လို့ခေါ်ပါတယ်เนาะအမြင်နဲ့ဆိုင်တဲ့ဟာတွေလုပ်မယ်နောက်တစ်ခုကတော့ဒီချက်တို့ဒီနှစ်ထင်ပိုင်းပေါ့ဒီနားပေါ့เนาะနှစ်ထင်ပိုင်းမှာရှိတဲ့ဟာကိုဒီချက်တို့ temporal lobe လို့ခေါ်ပါတယ်เนาะအကျန်းအဖြစ်ဆိုရင်ဒီချက်မနေ့တော့ပြောခဲ့ပြီးပြီနော်ဒီလိုမျိုးအပေါ်ပိုင်းကဒီအပိုင်းနေရာအရင်အရေးကြီးတယ်အုံနောက်ရဲ့နော်တကယ်လူတယောက်မှာတည်ယူမှုရဲ့အစစ်မြင့်ပိုင်းတွေကိုအကုန်လုံးဟာဒီ frontal lobe ဘက်ကနေလောက်တာဖြစ်ပါတယ်နော်ဒီဘက်ကတော့ဒီ occipital lobe ကတော့သူကတော့ဒီနားလေးရပေါ့နော်ဒီနားလေးကတော့ဘာနဲ့ဆိုင်လဲဆိုတော့မျက်စိနဲ့ဆိုင်ဟိုအဓိကအဖြစ်မျက်စိနဲ့ဆိုင်တယ်ပေါ့နော်ဒီနှစ်ထင်ပိုင်းရဟာတော့အဓိကအဖြစ်အကြားနဲ့လဲဆိုင်နေမှတ်ညံအဲ့ဒါမျိုးတွေနဲ့ဆိုင်အဲ့တော့အလေးသေးစိတ်တီချာတို့တခုချင်းစီကိုလေ့လာကြည့်ရအောင်ပါနော်ပထမဦးဆုံး frontal lobe ကအရေးကြီးဆုံးအပိုင်းကိုတွားပါမယ်အဲ့တော့ frontal lobe ကတီချာတို့ကြည့်လိုက်မယ်ဆိုလို့ရှိရင်တီချာခုနပြောပြီးပြီပြတ်သွားလို့တီချာခုနဟိုမနေ့တုန်းကပြောခဲ့တယ်เนาะအဲတိမှုရဲ့အရေးကြီးရဲ့အစစ်မြင့်လုပ်ငန်းတွေကိုလုပ်နိုင်တဲ့အပိုင်းဟာ frontal lobe အပိုင်းဖြစ်ပါเนาะအဲ့တော့ဘာတွေတိမှုရဲ့အစစ်မြင့်လုပ်ငန်းတွေဆိုရင်စဉ်းစားတဲ့အပိုင်းဝေဖန်ပိုင်းခြားစဉ်းစားတယ်ကြောင်းကျိုးဆက်ဆက်စဉ်းစားတယ်ပြဿနာဖြေရှင်းဖို့ဆုံးဖြတ်ချက်ချတယ်เนาะအနာဂတ်အတွက် planning လုပ်တယ်เนาะလူဘဝမှာ planning skills ကလည်းအရင်အရေးကြီးတယ်အဲ့ဒီစွမ်းရည်ဟာတီချာတို့အင်မတန်မှအရေးကြီးပါတယ်လုပ်ငန်းတစ်ခုလုပ်ဖို့ဆိုလို့ရှိရင်အစီအစဉ်ကိုဆွဲတက်မယ်အစီအစဉ်ကိုစီမံခန့်ခွဲတက်မယ်အဲ့ဒါအပြင်ကိုအဲ့ဒီမှာဆိုလို့ရှိရင်ကိုယ့်ရဲ့အားတာချက်တွေအားနည်းချက်တွေကိုလေကိုကဘယ်နေရာမှာအားတာတယ်ဘယ်နေရာမှာအားနည်းတယ်ဆိုတော့เนาะ
ရှိတဲ့နေရာမှာဖတ်တယ်စမဖတ်နိုင်ဘူးအတန်ထွက်ပြီးစဖတ်တဲ့နေရာမှာခဲရင်းနေပေါ့နော်အဲ့လိုခဲရင်းလို့ရှိရင်တချို့ကယူဆကြတယ်စကလုံးအတန်ထွက်တယ်เนาะဟိုဆီယမ်မာတို့ဒီမှာ ဖြစ်သွားလို့ပေါ့เนาะဒီလိုဖြစ်တာဖြစ်ပါတယ်เนาะအဲ့ဒါကြောင့်မလို့ဝတ်ကြရီဖွဲ့တဲ့နေရာမှာအပြည့်စုံမဖွဲ့နိုင်ဘူးတရားမှန်မှန်မပြောနိုင်ဘူးเนาะစကားပြောလိုက်တဲ့အခါမှာအဲပေါ့เนาะပြောနေတယ်ပြောနေရင်တန်လန်းနေချက်သွားတယ်ဘာဆက်ပြောရမှာမသိတော့เนาะအဲ့တော့ဆီယမ်မာတို့ဆိုလဲတခါတလေကြရင်အဲဒီလိုမျိုးတွေဖြစ်တတ်ပါတယ်ပေါ့เนาะဖြစ်တတ်တယ်ဒါပေမဲ့ဆီယမ်မာတို့ကတော့ ဟိုတခြားအကြောင်းကြီးအကြောင်းဖြစ်တာလက်ဖြစ်ကောင်းနိုင်တဲ့ဘရိုကာအေရီယာအားနည်းလို့လည်းဖြစ်ကောင်းနိုင်ဆီယမ်မာဆိုလို့ရှိရင်တခါတော့ဆိုရင်ဆီယမ်မာတီယူတီကတ်ဆိုတဲ့စကလုံးကိုရှာမတွေ့ဘူးအုံနောက်ကနော်သိနေတယ်ကတ်လို့စဉ်းစားပြောချင်လို့စဉ်းစားလိုက်တဲ့အခါမှာဓာတ်တွေလည်းမြင်တယ်ပါမုတ်နေလှီးနေတာကိုလည်းမျက်စိထဲမှာမြင်အောင်လည်းဒါပေမဲ့ကတ်ဆိုတဲ့စကလုံးကိုဒီချက်ဘ
shin ga no blaw taw ho ho gade ya advance phit la le so 1820 jo gade ya no 1861 khu ni ma sa pi lo ba phit le tu ga di ha di area wo twei ke no a lo broker area apasha ha sya ma ro thau pho pyo so de ba da saka bai san ya bo no pyo de no walking memory ပေါ့ အလုပ် လုပ်နေတဲ့မှတ်ဉာဏ်ပေါ့ ဆိုလိုတာ အခုခု လောလောဆယ်ဆယ် လုပ်နေတဲ့ဟာပေါ့ အဲ့ဒီ လုပ်နေတဲ့ဟာကို ဆီယမ်မာတို့က ဘာဖြစ်လဲ ဆိုတော့ အဲ့ဒီမှတ်ဉာဏ် အားနေတယ်ပေါ့ နော် နောက်တစ်ခုက ဘာသာ ဗေဒဆိုင်ရာ မဟုတ်ဖ ೇನೆ နော် non linguistic ဘာသာ ဗေဒဆိုင်ရာ လို့ တဒါတို့ phonology တို့ phonetics တို့ အဲ့ဒါမျိုး မဟုတ် ဖ ೇನೆ လေ ဒီ အပြော စကား တွေ ဟို နာ ဟို ဖတ်ဖတ် တဲ့နေရာမှာ Tima and I really kick it out with it, no? Dajang broker area go, no? A mu mu jump, yes, see there. Oh, now my tea, Diana, leap yet a comma, any meow, tea, dwine, Sagama Bion, I know, no? At that below. At that Gima, Sagama Bion, I know, Pitware, oh, Sagalo Shama Yara Pitware, no? At all, the two solution, Tajang Kaleri Majaro, Samaru, no? Infection. ဝင်အုံနောက်ထေရောက်သွားလို့ရှိရင်ဥပမာအားဖြင့်ဂျပန်အုံနောက်မိဘရှောင်ရှောကားတို့ဘာတို့အဲ့လိုခံစားခဲ့လို့ရှိရင်အဲ့လိုဧရိယာတွေဟာထိခိုက်သွားနိုင်တယ်ပေါ့နော်ဒါကြောင့်ကလေးတွေငယ်စဉ်မှာတက်တာတို့တက်တာဆိုတာတက်တက်တယ်ပေါ့နော်နောက်တစ်ခုကအဖျားကြီးတာတို့ကိုမဖြစ်ဖို့အတွက်ကိုမိဘတွေကဟိုတတိပြုကိုလိုပါတယ်နော်ဆီယမ်မာဆိုလို့ရှိရင် တော်တော်များများပေါ့เนาะဒီဆီယမ်မာတို့လို့အသက်အရွယ် Long Biro, Mimian Lee Cho Cho Chapi like that, Bima sound net the char of Biro, a weak lady, Nunu to really need be like the bono. So Lura, Kale, a Piaji, oh, Titanji Manivane, a Piaji da, a Bian Chabu, Lubares, Rally, Piojin Mari, Taria, Piaji, Unaku Tina, Day, Unaku Tina, no? Aro, that's out, Tia. Apasha, Taro, no Bruga, Apasha, Tumia Pioris, a cargo, Ganga Nale, Nine. Nine may swing, eh? John Jin Jin, Pian Biro, Mabion, I move,
Bajang lesro, Sagabio son evil, Tinchogen niao, Tinkaiguan, no? Sagalong the lone along don Funa, Sema Biobiati, Sema Edrichon, yes, Sema Tetsules, the Kalung Ramano, a triple dragger, Shan Kaki Dore, Sema Edichin, no? I dress of Sema, Jen say Nidware, say. This is too hard. Lukukuku tin doare bono. Ara jang sa kalong na long dong long trepu ba trepu rao. Amadem ha kaya mare dilu chini niu yao piso. Ano yao piso kaya sa inyo de sa inao shen niya sa chide no. Piono rago di dole pio ya me sa kari ko ma pio nai mo ule no. Siamaru ye siamari aku pale sa piso jare lu ro jare siamari doctor matin niya siamaru ko pio pio li shi ke mi re me. No, Palestro, amen, the Louvre, no, oh, the Pacole. Amen, Tema, a gong thing needed, a gong long lamp, my mini, a gong long lamp, chinet, I met. Besagani, my pillet, to meow, your piabu, my bionine, for no, any people, Mali, daily she by. Aro, hello, news, so in Palo Yamale, no, Samaru Nale, that you are net, no, speech, but oh. Therapist to pathologist to me, a good nia you be or leading people do bare, Menero as Omegoni, Nyai Mirabo, Sakapio, Najare, Mapure, Kalidi, Aramu, did I tell you, Nimia leading Biame, Samaru, speech therapist, no, Lopiame, any meeting, Miss Samaru, a Nyai leading Biama today, no. Tomorrow, Lekanaria, the Rabbi Saya, Junchi Mumushibu, Waja piece of Tisang Manaimu, Sakaloni, who tame of your name here, Tari. Uma, I want the cab look, Jomesa, cap me, Vepio, no, and all this to Enu is to Sata Chibo, no, and lose the Galoni go, Pio Pio Lishi, no, to the pin, Nani Tekriari, who, the Roma Kekere, Piobu Kekere, no, and all Samarua, Chinini, Chain Caribuma, Moody, Dotru Babioni, Lesurago, Mansa Biro, Nale, and Loyari, Chini Chiba, no, and all. Not the cool to meari pure is a kalongo, can be all like your repeat after me, lopi swing to a marapi malonga. No, but you lose Sure Kajaro, do ye, Dani Yaya, got children in the Kajaro, Dihao, Bian Topuma, Kakari, Pito, Sakaloni, to mea pure like it, Pama, back from Le, fill in the blanks with your like it. And only Nalonga, you may be to a the choose a long hat to my patile, low up black out chipware kajaro, to ga, low wago, tihao, rapid yam, lowing, a piece of yamalone and nitari shire, a low chippy swing, which I'll cheat and yamaleke kere, sapat and yamaleke kere, new judge at goo, like nare kamaleke, a low kekere swing, cigaro, frustrate pitapo, say show twilarapo, no, as I show twilaying, kuna emotion na pilame, doda chilame, the kukune don't yalame, misbehavior, imlula at the abute movie, piala rari, pitapa, no, that's how mulo, durone, a low low mesuin, megungo. The Kube Miba me, the Tima Migo, the Kube Mime, say Shiva, no Kuna teacher, and let's say Shibu, so Chichinia Data Mutabu Taga, Samaru, a Miren, Loyame, Pacole, Gentomame, no, Nita Ninda Satima, Surali, Samaru, a Miren, Swagan Tayame, Hapipare, no, a chain beba swing. Kalidio, a chain yammy yammy, no, long locked it, do not don't be yammy, long locked it, a chain will be bar, Samaruria, Miato api, no, Samarule, a bar women, Mabel may be lushing, who have a pea like, no, oh, Gulumio, oh, online maro, hote, Lumiare, interaction, local, Kakere Kama swing, no, Mabel Leo, Sinsabu be like it, being Samabe pea be like the Potavi may lay up for no in person, this to this to it, a chain maswing. Kaleriko, no, since Abu response loco, chain babu, yejibari, no? Not the Kuaro, two did alone and Amaleu solution, the tart the long sakalong the long move, young beetle, don't be me, oh, Samaru Piome solution, to go promptly be like that, or not Kuni be like that. Or the Kale Jai, a Muyane, Doma, a Lehanchi, and Nepiava, so a Buba Mumiago, at the Roma, a young consent pit, so a Buba Mudi Pilare, any Pilarari, Hakabawa, Surago, Samaruga, it is a Ziline.
ပြောပြောရမလဲအတိတ်မှပြုပေးမယ်နားလည်ပေးဖို့လိုပါတယ်เนาะအဲ့တော့လုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်မှာတဲ့သူတို့ကိုစကားများများလေ့ကျင့်ပေးမယ်เนาะခုနကကလေးကိုအော်မယ်ငေါ့မယ်ဒါတော့ကလေးတော့မတိရကောင်းလားတချို့ဆိုလို့ရှိရင်တော့ဥပမာလိမ်ဖို့ဒီကိုတိနေတယ်မြင်နေတယ်ပစက်ကလိမ်ဖို့ဒီဆိုတော့မထွက်လာဘူးပေါ့เนาะအဲ့လိုအနေထားမျိုးတွေရှိတယ်အဲ့လိုအနေထားမျိုးမှာထွက်လာအောင်ဆိုရင်ဆံ
เนาะอนั่นเลยอ่ะบลูผิดเลยอคนหว่าไล่ลงชินหุบีอแท้มาเยชวนนี่อย่าตาบลูอย่าตาผิดเลยซะแต่ผิดบ่เนาะตู้เนี่ยอเปียนลั่นสะแต่หมู่นี้ที่เปียวยิงอ่ะนี่ตู้อ่ะขาวไม่อ่ะนี่แค่คะแนนบะဖြစ်လေอ๋อเหล่มหมอดีเว้ยตะมีซาဘူးတယ်ဆိုတာမျိုးလေးเอ่อถั่วล่ะဒါမျိုးကိုလေ့ကျင့်ပေးရပဲပေါ့เนาะနောက်สุญญันตันสุญญันตันကိုတော့အတက်နိုင်ဆုံးช็อตชาပြီးတော့အနောက်ရှက်กินနိုင်တဲ့မြတ်กินအောင်ဆောင်ရရမယ်ဒါကတော့ဒီမာတွေမကပါဘူးတခြားဘာလုပ်ငန်းမဆိုရင်ဒီလိုမျိုးဆရာမတို့ဒီလိုတခုခုခန်းစားနေရတဲ့ခလေးတွေเนี่ยအလုပ်လုပ်လို့ရှင်เนาะအဲ့ဒီเนาะ distraction ကိုအနည်းဆုံးအအောင်ဆောင်ရထားမှာဖြစ်ပါတယ်เนาะတချို့ကြတော့မှန်တဲ့ mirror talking လုပ်တယ်ပေါ့เนาะမှန်တဲ့လေ့ကျင့်တဲ့လုပ်ငန်းလေးလုပ်လို့ရတယ်အဲအရေးကြီးဆုံးကတော့ခုနပြောသလိုပဲကိုယ့်ရဲ့ယုံကြည်မှုကိုယ်လုံးနိုင်တယ်ကိုယ်စွမ်းနိုင်တယ်လုပ်တတ်တယ်လုပ်ရမယ်ဆိုတဲ့အစစ်ကိုတည်ဆောက်နိုင်မှုဖြစ်ပါတယ်ဒါကြောင့်ဆက်လက်စူးစမ်းပါเนาะနှစ်ပေါင်းများစွာအချိန်ကြာရင်ကြာနိုင်ပါတယ်เนาะပုံမှန်ပြန်ဖြစ်ဖို့အတွက်ဒါပေမဲ့စူးစမ်းပါเนาะနောက်တစ်ခုကကိုနှုံးနဲ့ကိုသွားပါသူများရှာတယ်ဆိုပေမဲ့เนาะ teacher တို့ကိုကြရင်ရချင်ပါရမယ်။ဘာကြောင့်လဲဆိုကိုကဘလောက် area ပျက်စီးသွားမှန်းကိုရဲ့ synapse တွေကဘလောက်အားနည်းနေမှန်း synapse ဆိုတာ cell တစ်ခုနဲ့တစ်ခုဆက်ဆက်တဲ့လုပ်ငန်းကိုပြောတာเนาะအဲ့တော့ဘလောက်အားနည်းနေမှန်းteacher တို့မသိဘူးတယောက်နဲ့တယောက်လည်းမတူနိုင်ဘူးเนาะအုံနောက်ထဲမှာဖြစ်နေတဲ့လုပ်ငန်းတွေဖြစ်တဲ့အတွက်ကြောင့် teacher တို့ကเนาะဘယ်လိုခေါ်မလဲအမြဲတမ်း monitor အပြင် behavior လို့ပေါ့เนาะစိတ်ဆိုးရင်ဒေါသထွက်တယ်မျက်နှာတွေနီလာတယ်ဆိုတာမျိုးကိုကြည့်လို့ရတယ်လို့ကြည့်လို့မရပါဘူးเนาะဒါကြောင့်နှုံးတစ်ခုနဲ့တစ်ခုတယောက်နဲ့တယောက်မတူရင်လည်းဒါကိုလက်ခံပါဆက်လက်လေ့ကျင့်ဖို့ကဒါလည်းအရေးကြီးပါတယ်ခလေးတွေကိုအားပေးပါတိုက်ပစ်တိုက်တွန်းပါเนาะစိတ်ရှိပါသိခံပါเนาะဒါကြောင့်အားပေးဖို့မမေ့ပါနဲ့တဲ့เนาะသူတို့ဟာခုနကြည့်ချက်ပြောသလိုပဲကိုတခုခုမရတော့ကိုပြောချင်တာပြောမထွက်တော့ဘူးဆိုလို့ရှိရင် frustration တွေများလာနိုင်တယ်အဲ့လို frustration တွေများနိုင်တယ်များလာတဲ့အခါမှာဆိုရင်လည်းသူတို့ကို calming ပေါ့နော် calming ဆိုတာကိုကိုကိုတည်ငြိမ်အောင်လုပ်တဲ့ strategy လေးတွေ techniques လေးတွေသင်ထားပေးပါသူနဲ့ကိုနဲ့နှစ်ယောက်စလုံးအတူတူအဲ့ဒါကိုလေ့ကျင့်ပါပေါ့နော်အဲ့တော့ calming strategy ဆိုတာအများကြီးရှိပါတယ်ဒီချက်ဒီနေရာမှာတော့နာမည်လေးလောက်ပဲဖော်ပြပြီးတော့ပြောလိုက်ပါတယ်เนาะနောက်တစ်ခုကစိတ်ရှိပါเนาะသူတို့ကိုကိုမိသားစုအတိုင်းဝိုင်းနေမှာပါဝင်နေတယ်လို့ခံစားကြပါစေဆိုလိုတာတချို့ကြတော့အဲ့လိုလူမျိုးကိုဖြစ်ပယ်ထားကြတယ်နေပါစေသူ့ကိုသွားပြောနေလို့လည်းဘာမှထူးမှမထူးတာเนาะသူကပြောမှမပြောနိုင်တာပြန်မှမပြောနိုင်တာစသဖြင့်ပေါ့เนาะအဲ့လိုမျိုးဖြစ်ပယ်ထားကြတယ်အဲ့လိုမလုပ်ပါနဲ့မိသားစုအတွင်းမှာတည်တည်ချာချာ view decide မျက်နာအမူအရာစာစိတ်ဝင်တစားရှိပြီးတော့เนาะသူ့ကိုဟိုဘယ်လိုခေါ်မလဲဒီအရေးပါတယ်လို့ခံစားရအောင်ဆရာမတို့ကဆက်ဆံပေးကြရအောင်ပါเนาะအဲ့ဒီမှာအရေးကြီးတယ်เนาะပြောတဲ့စကားတွေကဆရာမတို့เนาะသူ့ကိုလူရင်းတို့ရှင်းဟွာကြများကိုသုံးပါတဲ့ဒီချာတော့အဲ့ဒီမှာဆိုရင်အများလား kiss လုပ်ပါ kiss လုပ်ပါလို့ပြောတယ်เนาะ kiss ဆိုတာကเนาะတွန်းနှမ်းပါလို့ပြောနေတာမဟုတ်ဘူး keep it simple and short เนาะ simple ရိုးရိုးရှင်းရှင်းပဲပြောမယ် short တူတူတုတ်တုတ်ပဲပြောမယ်ဘာလို့လဲဆိုတော့သူတို့ရဲ့ဒီနေရာမှာချုပ်ရင်းသွားတာဖြစ်နေတဲ့အတွက်ကြောင့်သူတို့ကများများ absorb မလုပ်နိုင်ဘူးเนาะဒါကြောင့်မလို့သူတို့ကိုလူရင်း kiss ကိုများများသုံးပါတဲ့เนาะနောက်ခလေးတစ်ယောက်လို့ပေါ့ဟိုဆီယမတို့ဒီခလေးငငယ်လေးတွေနဲ့ဆိုအမေတွေကနော်ခလေးအတန်လိုမျိုးလိုက်ပြီးတော့ပြောလေးရှိတယ်အဲ့ဒါမျိုးလေးအဲ့ဒါမျိုးတွေကဟိုကစားတဲ့အချိန်ခလေးငငယ်လေးမှာတော့ဒါဆီယမတို့လုပ်လေးရှိတယ်ဒါပေမဲ့ဒီလိုမျိုး speech therapy language ကိုလေ့ကျင့်ပေးနေတဲ့အခါမှာဆိုရင်ခလေးအတန်နဲ့ပေါ့နော်ဆီယမတို့မလုပ်ကြဘူးပေါ့မလုပ်ကြရအောင်ပါပေါ့နော်နောက်တစ်ခုကမိကွန်းတွေကိုစဉ်းစားရတဲ့မိကွန်းမျိုးတွေinter ta khole
inference မေးခွန်းနေပေါ့နော်ခြုံငုံပြီးဖြေဆိုရတဲ့မေးခွန်းနေအဲဒီလိုမျိုးတွေဝိုက်ပြီးမှအဖြေကိုယူပြီးတော့မှဖြေရတဲ့မေးခွန်းတွေပေါ့ပြောရမယ်ဆိုရင်အစ်စ်မြင့်မေးခွန်းတွေကိုမမေးပါနဲ့เนาะလွယ်ကူစွာဖြေနိုင်တဲ့အဲဟုတ်တယ်မဟုတ်ဘူးဖြေနိုင်တဲ့မေးခွန်းများနဲ့စပြီးတော့လေ့ကျင့်ပေးပါเนาะနောက်တစ်ခုကကိုဟန်အမှုရာတွေထောက်ပေးတဲ့စကားလုံးများကိုသုံးပါခုနဆရာမလိမ္မော်သီးဥပမာနဲ့ပေးခဲ့တယ်เนาะအဲသမီးစားဘူးတယ်လေเนาะအထဲမှာကအဲပါလေအရေးရွှမ်းနေเนาะခြုံတဲ့အလုံးခြုံတဲ့ခြင်းနဲ့အစသဖြင့်ပေါ့เนาะအဲ့ဒီကိုပြောခြင်းနဲ့ဟိုကိုသူပြောမဲ့စကားလုံးနဲ့ပတ်သက်ပြီးတော့ထောက်ပေးတဲ့စကားလုံးတွေကိုများများသုံးပါ interaction များလုပ်ပါเนาะခုနပြောပြီးပြီးလိုလွယ်ကူရိုးရှင်းတာတွေကိုလုပ်ပါเนาะတချို့မနေရပဲဆရာမတို့ကိုเนาะပြောတယ်တချို့ကလေးတွေဟာတဲ့စကားများများတိတ်မပြောဘဲနဲ့တယောက်တည်းတရှိမှုကိုတဲ့เนาะဟိုကြိုက်ကြတယ်ဟုတ်ပြီအဲ့ဒါဆိုရင်ဆရာမတို့ကသူတို့ရဲ့ဟိုပတ်မွေးကလေးကမွေးကလေးရပဲဖြစ်ဖြစ်အဝင်းချင်းကြောက်ပဲဖြစ်ဖြစ်เนาะဖြစ်နေတဲ့ personality traits ဆိုတာရှိတယ် shy ရှက်တတ်တယ်เนาะတချို့ကကြတော့အဲဘာဖြစ်တတ်လဲဆိုတော့တယောက်တည်းပဲနေချင်တယ်เนาะတယောက်เท่နေရတာကိုပုံနှစ်သက်တယ်ပေါ့เนาะအဲ့လိုလူမျိုးတွေရဲ့ personality trait ကိုဆရာမတို့ကเนาะတွားပြီးတော့အပြစ်ပြောလို့မရเนาะဒါဟာသူတို့မှာသူတို့ရဲ့သဘာဝအတိုင်းဖြစ်နေတာကိုပထမဦးဆုံးအသိအမှတ်ပြုပေးရပါမယ်ဒါကိုအပြစ်တွားပြောပြီးတော့เนาะစူနေ on နေရိုက်နေလို့မရပါဘူးဘာလို့ရှက်ရတာလဲเนาะတချို့မိဘတွေဆိုရှိတယ်ခလေးရရှိုင်းဖြစ်တယ်ဆိုရင်အမလီဘာလို့ရှက်ရတာလဲဘာဖြစ်လို့เนาะလူတော်လေးမတိုးလိုက်တာเนาะစသဖြင့်ပေါ့เนาะဆိုတော့ကလေးတွေရဲ့အဲဘာခေါ်မလဲဒီကိုပို့ပြီးတော့အဟန်တာဖြစ်စေတဲ့စကလုံးနေနဲ့เนาะဆရာမတို့ကသုံးမိမတိမတာပဲဖြစ်ဖြစ်တိတိတာတာပဲဖြစ်ဖြစ်သုံးမိတတ်ကြတယ်အဲ့ဒါမျိုးမလုပ်ကြပါနဲ့เนาะသူတို့ရဲ့တည်ရှိမှုကိုဆရာမတို့အတိအမှတ်ပြုပေးပါเนาะအတိအမှတ်ပြုပေးပါနောက်သူတို့ရဲ့အဲဘာခေါ်မလဲဒီဆရာမတို့ကပြောင်းစေခြင်းရင်တို့ကိုလေ့ကျင့်ပြရမယ်เนาะရှက်တတ်တဲ့ကလေးကိုမရှက်လာအောင်လူကြားတဲ့တိုးလာအောင်ဆိုဆရာမတို့ချက်ချင်းလက်ငင်းအဲနဲ့ရေခံနဲ့ချလိုက်လို့မရပါဘူးတို့ကိုလိုအပ်တဲ့ skill စီเนาะခုနက public မှာเนาะဟိုမရှက်တတ်အောင်ကိုယုံကြည်မှုရှိအောင်ကိုတန်ဖိုးထားမှုရှိအောင်လုပ်ငန်းလေးတွေအများကြီးနဲ့ဆရာမတို့လေ့ကျင့်ပေးလိုက်လို့ရှိရင်တို့ရဲ့ personality ကเนาะကိုယ့်ရေကိုယ်သွေးတွေဟာပြောင်းလဲလာပါလိမ့်နော်နောက်တစ်ခုကခုနတယောက်တည်းနေခြင်းနဲ့အများနဲ့ပေါင်းသိမှုဆိုရင်ပထမဦးဆုံးတခြားအများကြီးနဲ့မပြောနဲ့ကိုယ့်မိသားစုအတွင်းမှာနွေးနွေးထွေးထွေးနေတတ်အောင်စပြီးတော့လေ့ကျင့်မယ်ပြီးတော့မှသူ့ရဲ့တငယ်ချင်းပြီးတော့မှအိမ်နီးနားချင်းစသဖြင့်ပေါ့နော်တဖြည်းဖြည်းသူ့ရဲ့ social circle ကိုတဖြည်းဖြည်းချဲ့ပြီးတော့မှဆရာမတို့လေ့ကျင့်ပေးရမှာဖြစ်ပါတယ်နော်အဲ့ဒါမျိုးလေးတွေကိုလည်းသတိထားဖို့လိုပါတယ်နောက်တစ်ခုကတော့မိကွန်းကိုတစ်ချိန်မေးရင်မိကွန်းတစ်ခုကိုမေးမယ်တဲ့เนาะအချိန်ပေးပါခုနဆရာမပြောပြီးပြီဆက်သွယ်မှုပုံစံနီးလန်းမျိုးစုံကိုသုံးပါတဲ့เนาะဆိုလိုတာစကားနဲ့တွေမကဘူးမျက်နှာအမူအရာနဲ့ဒုတိမဟုတ်ရင်ပစ္စည်းအစ်စ်နဲ့ပြပြီးတော့ပြောမယ်နောက်တစ်ခုကစကားလုံးပြောင်းသုံးမယ်ပေါ့เนาะနောက်ခုနလည်းပြောပြီးပြီတို့ရဲ့စိတ်လှုပ်ရှားအခြေအနေကိုအတိအမှတ်ပြုပါเนาะဟုတ်ပြီအဲ့ဒါဆိုရင်ဆမ်မာရာ frontal lobe အကြောင်းကိုကောင်းကောင်းလေးသိသွားပြီပြန်ပြောမယ်ဆိုရင် frontal lobe ကအစ်စ်မြင်လုပ်ငန်းတွေကိုလုပ်တယ်ခုန attention တို့ memory တို့เนาะ emotion တို့အကုန်လုံးကိုသူကထိန်းချုပ်တာဖြစ်တဲ့အတွက်ကြောင့်ဘဝမှာအရေးကြီးတဲ့လုပ်ငန်းတွေတော်တော်များများကိုထိန်းချုပ်ပေးတဲ့အပိုင်းဖြစ်ပါတယ်เนาะအဲ့ဒါနဲ့ကက်ရက်ကလေးဒီဘက်က periodic lobe ကိုမတွားခင်မှာအဲ့ဒီ lobe နှစ်ခုကြားထဲမှာပေါ့เนาะဒီမှာဒီမှာမိโกရောင်လေးဒီဘက်ကလိမ္မော်ရောင်လေးဒီလောက်ကိုမတွားခင်မှာဆရာမတို့ကဒီလောက်နှစ်ခုချာမှာเนาะမြောင်းကလေးလို strip လေးနှစ်ခုရှိပါတယ်တစ်ခုကတော့ model လှောက်ရှားမှုကိုထိန်းချုပ်တဲ့နေရာပေါ့เนาะနောက်တစ်ခုကတော့ဆရာမတို့ sensory ပေါ့เนาะ sensory ရဲ့မှာအထူးသဖြင့် proprioception ဆိုတဲ့နော်အာယုံဆရာမတို့အရင်တုန်းကသိခဲ့တာနော်လူတိုင်းလဲခုထိသိနေတုန်းကအာယုံ၅ပါးအာယုံ၅ပါးလို့ပြောလို့ရှိနော်အာယုံ၅ပါးဆိုလို့ရှိရင်မနေ့ကပြောတယ်ကြားတာရယ်အနှံ့ရတာရယ်အရတာသိတာရယ်မြင်တာရယ်ထိတွေ့လောက်ကင်တာရယ်
era a being old, Samaru Naka Yiji de Ayoma, Tongu Tashi, no, any Tongu de Masulushi, the proprioception sure, no, who ye canna go ye, Pacole, Mufango, Losham, get a static look or up, no, get the Loshamu go, no, thin needed, a tea drink, thin needed. ခန္ဓာကိုယ်ရဲ့စွမ်းညီကိုအဲ့ဒီနေရာကဒီလိမ်မော်ရအောင်ရှင်းကလေးနေရာကထိ ंछ ုပ်ပြီးတော့လောက်ကိုင်းပေးတယ်ခန္ဓာကိုယ်မှာနာကျင်နေเนาะဒီမှာလက်ကိုရှိုက်လိုက်တယ်ဟောလက်ရဲ့ပြင်းအားကိုထိတယ်เนาะအပူချိန်လက်ကလေးကကိုယ်ခန္ဓာပူနေတယ်စသဖြင့်လက်ကလေးကဟိုနားလေးမှာဟိုခေါ်လဲကျင်းကျင်းလေးဖြစ်တယ်ဒီနားလေးမှာဘာဖြစ်လဲဘယ်လိုတွေဖြစ်နေတယ်ဆိုတဲ့ဟာကို ဒီအထည်အတွင်းနဲ့ပတ်သက်တဲ့เนาะအဲနောက်ပြီးတော့ခန္ဓာကိုယ်ရဲ့လှုပ်ရှားမှုနဲ့ပတ်သက်တဲ့အထည်တွင်းမှုစန်ဆာရီကိုသိတဲ့အပိုင်းကိုဒီချက်တို့ကစန်ဆာရီစထရစ်ဒီလေးမော်ရောင်လေးရှိပါတယ်เนาะအဲ့ဒါပြီးရင်ဒီချက်တို့ပယ်ရီယတ်လုတ်ကိုစဉ်းစားကြရအောင်เนาะပယ်ရီယတ်လုတ်ကတော့ဒီမှာအခုလက်အဝါရောင်နဲ့ပြထားတာပေါ့เนาะသူကတော့ဗာလဲဆိုတော့ processing information processing လုပ်တယ် တဲ့င်းအချက်လက်တွေကိုသူကစီစဉ်ဆောင်ရွက်တယ်ဆိုတဲ့အခါမှာဘယ်လိုတဲ့င်းအချက်တွေဒီကိုစီစဉ်ဆောင်ရွက်လဲဆိုတော့ sensory နဲ့ပတ်သက်တာเนาะခုနကသူ့ရဲ့ရှေ့နာမှာဘာ strip ရှိလဲ proprioception strip လေးရှိတယ်เนาะထိတွေ့မှုအာယုံနဲ့ပတ်သက်ပြီးတော့အဲ့ဒီတဲ့င်းအချက်လက်တွေကိုသူကစီစဉ်ဆောင်ရွက်တာဖြစ်တယ်ခုနပြောသလိုပဲအပူချိန်နာခြင်းမှုအဲ့ဒီအချက်ပြမှုများကိုအုံနောက်ကိုမဖြစ်လဲ ပေါ့เนาะနောက်တစ်ခါခန္ဓာကိုယ်ရဲ့ ติอ๋อดีอไปงาลุบไปได้เนาะนาวนาวนาวลุบตะคูอ่ะจ้ะรอดีมาอปยายอมลีเนี่ยปะทาได้ลุบเนาะไอ้ลุบก็รอคุณน่ะดิเฉยเปียวปะไปบีบาเนี่ยอะเหมียซงตัดสั่นเลยญัศิเนี่ยตัดสั่นเนาะอมีอายุเนี่ยตัดสั่นเลยไอ้เนี่ยชุบยิ้นลุษิยเสี่ยม้ารู้ญัศิดิมาดุขะหยอกปุ๊บเนาะอะรอ เนาะเอ่ออติเลโกอ้งนอกโกปို့ပြီးတော့ process လုပ်တဲ့အပိုင်းကအဒီအပြာရောင်အပိုင်းเนาะဒီအပြာရောင်အပိုင်းလေးကနေဆီယမ်မာတို့ကရှိတဲ့ နပ်ဒီမျက်စိရဲ့အမြင်အာရုံမျိုးเนาะဒီမျက်စိကြီးဘယ်လောက်ကောင်းနေပါစေအဲ့ဒီမျက်စိရဲ့အမြင်အာရုံကိုထိခိုက်ပါတယ်ဟိုတလောရပဲဆီယမ်မာတို့ရဲ့မိတ်ဆွေတယောက်เนาะသူကလိုလိုနေရင်းနဲ့မျက်စိရဲ့ညာဘက်ကမမြင်ရတော့ဘူးเนาะမမြင်ရတော့တဲ့ခါကျတော့ဆေးရုံတက်ရပါတယ်ဆေးရုံတက်တယ်ဒီမှာမှုလို့ပေါ့เนาะအဒီမှာဆိုတော့ဟိုဘယ်လိုခေါ်မလဲဆေးတော့အရင်ကြီးတယ်ဒါပေမဲ့လို့ရောဂါက
ပိုင်းမှာရှိတဲ့နတ်တွေကိုရှောင်စေတယ်နတ်တွေရှောင်နေတဲ့အတွက်ကြောင့်မလို့အဲ့ဒီဟာကအမြင်ကိုပဲဖြစ်လေတဖြည်းဖြည်းနဲ့ကွယ်သွားတယ်เนาะကွယ်သွားတာသူ၃ရက်လောက်၃ရက်လောက်အိမ်မှာဖြစ်တာပေါ့เนาะချက်ချင်းစေးရုံရောက်သွားတယ်အဲ့ဒီအတွက်ကြောင့်မလို့သူ့ပထမဦးဆုံးဘာလုပ်ရလဲဆိုတော့အဲ့ဒီ ไอ้ดีดีน้ํามาရှိတယ်အာယုံကြောတွေရှောင်းနာကိုကြဖို့အတွက်ကိုဆေးသွင်းရတယ်ပေါ့เนาะဆေးဒီပလင်းက1000ဘူးဒေါ်လာ1000လို့ပြောပါတယ်เนาะသူဆေးဆယ်ပလင်းသွင်းလိုက်ရတယ်เนาะသူကတော့ဒီရဲ့ပီအာဖြစ်တဲ့အတွက်ကြောင့်သူအစိုးရကเนาะမက်ဒီဆေးတွေပါတွေကနေတုံးလို့ရတဲ့အတွက်ကြောင့်မလို့တိတ်တော့အဲဒီကိုเนาะအသက်အာမခံပေါ့เนาะအဲ့ဒါနေတုံးလိုက်တဲ့အခါကျတော့သူကတိတ်ပြီးတော့အဲဘာခေါ်မလဲ
ဝေးကြီးအဖြစ်တော့ဒုက္ခသိမ်းမရောက်လိုက်ဘူးပေါ့เนาะဒါပေမဲ့ချောကအဲ့လိုဖြစ်အဲ့ဒီနောက်တည်းဒါကြောင့်အချင်းအချင်းကြီးပါတယ်เนาะအဲ့တော့မျက်စိမှာရှိမြတ်တာမျက်စိကကောင်းနေတယ်ဘာမှမဖြစ်ဘူးအဲ့ဒီနောက်ကဟာဖြစ်တာเนาะအဲ့ဒါလေးကိုဟိုတတိပြုမိတော့အဲ့တော့မျက်စိကเนาะမျက်စိမှာ selfie တန်းပေါင်းများစွာရှိတယ်အဲ့ဒီတန်းပေါင်းများစွာကိုဘယ်လိုပို့လဲဆိုတော့အဲ့ဒီနေရာကိုပို့တယ်เนาะ visual cortex เนาะအဲ့ဒီနေရာကိုပို့တဲ့အခါမှာဟိုဆီယမားတို့ပျော်လေးရှိတယ်ကင်မရာတွေပုံရိပ်ဖမ်းလို့ရှိရင်ပြောင်းပြန်ဖမ်းတယ်အဲ့ဒီလိုပဲမျက်စိကအမြင်တွေကိုကိုဘယ်လိုဖမ်းလဲအဲ့ဒါကိုဆီယမားတို့ controller literally perception လို့ခေါ်တယ်ပေါ့နော်ဘယ်လိုဖမ်းလဲဆိုရင်ဒီဘက်ကညာဘက်ကမြစ်ဟာကဆီယမားတို့ဘယ်လိုသွားလဲညာဘက်ကမြင်ရတဲ့အရာမျက်စိတစ်လုံးမှာဆိုရင်ညာဘက်ကဝှထုတွေကိုလည်းမြင်တယ်ဘယ်ဘက်ကအဲ့တော့ညာဘက်ကဝှထုတွေကိုမြင်တဲ့ဟာကဘယ်ဘက်အချမ်းရဲ့ဒီ optic signal လောက်ကိုပို့တယ်ဘယ်ဘက်ကမြင်ဟိုမြင်ရတဲ့ဟာတွေကိုအဲ့လိုပို့တယ်ဖြောင်းပြန်ပို့တယ်ပေါ့နော်ဒါကြောင့်ပုံရိပ်ကိုဖြောင်းပြန်ဖမ်းတယ်လို့ပြောလို့ရှိပါတယ်နော်ကဲနောက်ဆုံးလောက်တစ်ခုကတော့ဒီချက်တို့ဒီနှစ်ထင်းသားမှာရှိခဲ့ဟာနှစ်ထင်းဆိုတော့ဘာနဲ့ဆက်နေလဲ နော်ဆော်ရီနောက်ဒီချက်နောက်စလိုက်တစ်ခုမှာမြင်ရလိမ့်မယ်ဗာနီကယ်အေရီယာလို့ခေါ်တယ်ဟုတ်ဟုတ်ပြီဟိုဘက်မှာတော့ကလေဘရိုကာအေရီယာဒီမှာလေဗာနီကယ်အေရီယာဗာနီကယ်တီချာကဘလူးဘာလို့ဗီဇန်နဲ့ဖတ်နေလဲဆိုဒါကဂျာမန်စကားလုံးဖြစ်ဂျာမန်လူမျိုးဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အတန်ထွက်ကဗီဇန်နဲ့ဖတ်ပါတယ်နော်ဗာနီကယ်လို့ခေါ်ပါတယ်အဲ့ဒါကြောင့်အဲ့ဒီဟာကလေဘာသာ
်မှတ်ဉာဏ်ကိုလည်းထိန်းချုပ်လှုပ်ဆောင်နေနောက်တစ်ခုကအဲဒီဘက်က frontal နဲ့လည်းနီးနေတာဖြစ်တဲ့အတွက်ကြောင့်အစ်မြင့်လုပ်ငန်းတစ်ခုဖြစ်တဲ့ sequential တို့ organization တို့ planning တို့ဘိုင်းကိုလည်းသူကလုပ်ပေးတာဖြစ်တယ်เนาะအဲ့တော့ဒီချက်တို့ပြန်ကြည့်မယ်ဆိုရင် vinegar ထိကြိုက်လို့ရှိရင် vinegar aversion ဆိုတဲ့ဟာဖြစ်ပါမယ်အဲ့ဒီဟာကဒီမှာတွေ့တယ်เนาะဒီဟာရဲ့ဒီမှာဒီအနီးဘိုင်းလေးပေါ့ဆိုလိုတာအဒီဒီအ temporary လုတ်ရဲ့အပေါ်ဘိုင်းလေးပေါ့เนาะအဲ့ဒီနေရာမှာဖြစ်တာအဲ့တော့ဒီနေရာကိုကြည့်လိုက်မယ်ဆိုရင်ဒီချက်တို့ဒီကဘာဖြစ်လဲဒီမှာဘာလုတ်ရှိလဲ period လုတ်ရှိတယ်ဒီဘက်မှာဘာရှိလဲ temporary လုတ်ရှိတယ်เนาะနှစ်ထင်ဘိုင်းเนี่ยအဲ့ဒီဂျာဆက်ဂျာ area ဖြစ်နေတဲ့အတွက်ကြောင့်เนาะသူကအစကားကိုနော်ကြွန်ကြွန်းကျင်ကျင်တော့ပြောနိုင်နေတဲ့ဒါပေမဲ့အတိတ်ပဲမရှိတဲ့ meaningless expression တွေဖြစ်တယ်တဲ့နော်အဲ့ဒါနားလည်မှုမှာချွေရင်းနေတယ်တချို့ဆိုလို့ရှိရင်စာဖတ်ပြီးတော့နားမလည်ဘူးဆိုတဲ့အခက်ခဲတွေကဒီ vinegar ဘိုင်းမှာနည်းနည်းအားနေနေလို့ဖြစ်တယ်ပေါ့နော်အဲ့တော့နားမလည်ဘူးဆိုကြတဲ့ဟိုကဖတ်တဲ့နေရာမှာလည်းအားနေမယ်ရေးတဲ့နေရာမှာလည်းအားနေမယ်ပေါ့နော်အဲ့တော့ဒါလည်းခုနလိုပဲအုံနောက်ထိကြိုက်တန်ရာရမယ်လေးဖြတ်မယ်ဒါမှမဟုတ်လို့ရှိရင်ဆီယမားတို့เนาะအမ်ခုနကပို infection တွေဝင်နေပေါ့เนาะအုံနောက်ထဲ infection တွေဝင်မယ် brain tumor လို့အုံနောက်အကျိတ်ဒီအဲ့ဒီနေရာမှာဖြစ်မယ်ဒါမျိုးဆိုလို့ရှိရင်ဒီဟာတွေဖြစ်ပါတယ်အဲ့တော့စကားလုံးတော့မြန်မြန်ပြောနိုင်တယ်သို့တော့သူပြောတဲ့စကားဟာအထိပယ်မရှိဘူးမပြေပါဘူးဆီယမားတို့ကြည့်ရအောင်เนาะအဲ့တော့ပြောသောစကားကိုနားလည်နိုင်မှုမှလည်းခက်ခဲတယ်เนาะနားသူကသူများပြောတာကိုနားမလည်ဘူးဆိုတဲ့အခါကျတော့သူပြန်ဖြေတဲ့အဖြေတွေကလည်းဟိုခရောက်ခရက်တော့ဖြစ်တာပေါ့เนาะအမေတခြားအဖြေတခြားနဲ့ဟိုရှိစရာလည်းကောင်းပါတယ်ပေါ့เนาะဒါကြောင့်နောက်ဝါကျထဲမှာဝက်ကျထဲမှာမပါတဲ့စကားလုံးတွေကိုလည်းအပေါ်တွေထည့်ပြောတတ်တယ်เนาะအဲ့ဒါလိုပြောတဲ့အခါကျတခြားလူတွေကနားမလည်ဘူးနားမလည်တော့ပို့ပြီးတော့ရှုပ်ထွေးမှုဖြစ်စေတယ်ပေါ့เนาะဒီဟာမိအေးပါလေဂျာအေးမုံလုံးဆက်ကူကတ်နေတယ်လို့ဖြစ်တယ်ပေါ့နော်အဲ့တော့အ
lo phit pi so ka de ya tiao ne tiao apian lan set twe pyo so bu ma a ne de no a lo ko wa na ma le ro pyo pyan pyo yin le na le ao mu pyo nai mu na le ao pyan ma yi nai ne swan yi de phit par de no da cha mu lo tu ko le speech therapist de ne set set o ba kho ma le ho le chin pe lo ya ba de a cho a ma cho ba ne no a lo di ma so yin di ma di khle le ya pyo ne Sun bright in this room, then on it, ha? Bamamadio, sun bright in this room, then on it. Samarua, no? Elo muse, Samarua, Elo Biola Lucian, Samarua Namalero, Namalero, so in Tushi Nidia and Dita, Tuwa, Sesapa Winchin, Chini, Telunzani, Samaru, a debe, Kapu, Josa like de Kama, no? Padre Lesro. To have your nirale to a nobby machine a liaha, Nilove, take your linires row, ten on Quintare Miha, Nilove, linirelu, Georgina, new bono, era new, Samarua, Sesapiro, David Gaujuare, not the Cadian giant go Sesapiro, David Gauju, Manale, she did Kali giant, Luemarade, she did bono, Luemaro, the Lueri Lopi, Kaliria, Popiro, say. Say the show tree pit or pit no? That ne elumu, sagabio kama, pibi jimbioba, no? Belu red the dee and chelletti gule, the binds it bioba, no? Sazova kiss paper, no? Now pinai lochin, go muya, no muya, no? Legion gambo need bioba, the dee and chelemiago, taka taka biobiba, no dinine mia, not the nine bioba, no? Thuru nale la namale laule, Samarua sauma, no? Sichiba, pure is a cargo, blue into shimpioba, thuru lineabu, rebubazi, supioma, Samaga, tips city, pichimare, no? Arasui, a kusamaru. Soon we day, oh, now ye a pie, low tea, lay cuckoo, gang gang, na lady do. Timare, say teani, a good deep only oji, you know, Benny and my bar, low glaze run in a lee, chichiba own. Shababi no, along mami me, kaya yang liya, frontal lobe, no, kibeka, periodal lobe, da, occipital lobe, diha, natina mashe, natino, inglelu, temporal lukore, temporal lobe, no, oh, horiha yabale, mania biogere, seri, belen, no, kibeka, a pulia vale, brainstem, no, allow the lunga bale, no, na, u, benia ma papites rau, sinzalu, ใช่ป่ะเนาะแกถ้าတော့เซมอาလုံးကိုပြန်ပြီးတော့ချုပ်ပေးထားတဲ့ဟာဖြစ်တယ်เซมပြန်မချုပ်ပြီးတော့ဘူးเนาะဒီဟာလေဒါအလုံးကိုပြန်ချုပ်ထားတဲ့ဟာဖြစ်တယ်เนาะအဲ့တော့ဒီမှာအဖန်ကလ်ဟွာတို့เนาะဒီဘက်ကဟိုပရိုဂရ်အေရီယာစ်တို့အဲ့ဒီအကြောင်းကြီးအများကြီးပြောခဲ့ပြီးနော် brainstorm က voluntary responsive ဖြစ်တယ်เนาะအလိုလျောက်ဖြစ်နေတဲ့လုပ်ငန်းတွေနဲ့ကိုထိန်းချုပ်တာအသက်ရှူတဲ့အစာချက်တဲ့နှလုံးခုန်နေပေါ့เนาะဒီဘက်ကဆယ်ရီဘယ်လမ်ကဟန်ချဲညီတဲ့မြက်စပေါင်းဆက်လှုပ်ရှားတယ်အဲ့တော့ဆယ်မကဒီမှာပြန်ပြီးတော့ထပ်ပြီးပြောမယ်ဆိုလို့ရှိရင်ဒီလိုမျိုးဧရိယာတေးသေးလေးတွေเนาะသူခုနကတော့လုတ်လေးခုနဲ့ဖွဲ့တယ်ဒီကတော့လုပ်ငန်းတွေနဲ့ဆယ်မကိုဖွဲ့ထားတာဖြစ်တယ်အ
ဟုတ်ဘူးเนาะဒီဟာကတော့နည်းနည်းအကျဉ်းမြင့်ပေါ့เนาะဖွဲထားတယ်ဒီမှာမိမောင်းထိုးသေးခြင်းတဲ့အချက်ကဆံမကြီးဒီမှာနံပါတ်6ကတွေ့လားတိုင်းရောင်လေးဒီမှာနံပါတ်6လှုပ်ရှားမှုလုံလဲလို့ရေးတယ်နံပါတ်9ကြတော့လေ
Dibet nama, no number kuja ro le lo shamu lungen lu yire. Oh number seti subiro cerebellum le lo shamu lungen lu yire. Eh, sama eh lo shamu lungen ni lo ku lo ni de omna iriaria hunat ku kini bala lu piome. Ho pare, no lo shamu sure niama rama sama ro amusari pian kwelu yare. No voluntary lo shamu shire. Involuntary low shamu shire, no, Piloshin, Samaruga, the Pacomle, low shamu go, season, Sekurema, season, Bima, low shara, Eraga, Samarua, Pacomle, low shara shire, not a kua, number seti lumiam, you are low shamu lumanjaro, blue low shara lays raw, no, area the kune the coop, bounce up your low shara, a coos, Samar. Kuma, Tachilo, but do mute low like that, lemon deep, no? Siama, mute chitaro, Jolu meow. Papiotillo mute low like that, lemon deep, no? Oh, Bobby, and I swing, said your mammy, no? Aro, Dima solution, number chowga, no? Number chowga, lo shamu lungaha, Siamaru, no? Voluntary movement is sure khajaro siamaru de ke o ti sain ne lhou sha ra myo upama a phi siamaru no bolon go pit lai ne ko bet ko yauk aw pit le so yin pit lai de sure ha ga siamaru bolon pit da ha ho belu kho mle da yi yue pi do no ti sain ne lhou sha ra de kha le ja lu shin siamaru ho siamaru so yin nga ba ti la no ko lhou chong ne lo No, Gabi Melo, let my chin the gong la jay like la gaini ran at the Viane, but even a leg up checkane eddy over Chile, shout worry. Me put is in a leg up checkane, show like they for no answering Samara involuntary, lo shamu lukovari. No, now to go about, oh, now lo shamu to go number seven by a loaded lo shamu as Mushi, Samaro, Sao. Lebuka Kuro Mesuin Samara Miesiale Bapile Chiare Legale Dima Bapile Sao Giare. Losha Chipedrezao Erago Eri Apango Miesing Le Polonga Nesuinle Polon Surago Chipiro Chiraune Tia Bedminton Shinesuinle Bedminton Jetown Line Goye Jai Chekli Mia Paloatele Bounce the Kuren Lolumiaro Naku. Yesine, Lene, Yesine, Chirame, no? The Chuajaro, Lene, Chirame, Bounce up your Loshayare, Paya, set it by Paya Chipari, the Jamulusia Maruga, no Tari, who Loshamu, Yomeswin, Loshamu, a Mumu, Nia, Mumuga, Tincho Mires, Rago, Mimu Chipari, no? Dimagar, Ming Lava teacher, teacher is like a Quimby Pian Pian Yamalam, Dishan, Titega. Screen share am a mia bulu, pioni jade, genopagaro miare, mi baria slide, the moment lion chini down blue lamatation, okay, bashan. Oh, ho, ho, oh, and I tell Kunaga who appear like that. I'm doing not teacher cannot stop lobby and be or share be by me. Can I listen to my teacher, okay, bah. Mia Babila. Okay, Alumia Vitamare, Geno di Bamaro, Mia Vishen. Please handle needed. Participant don't know she needed. To Romania, they look up your barish. How she did the marriage teacher? Okay, ba. Mia Visu Sepa, me no. Ero, teacheru, no. Now the Kutuame Suin, Timasuin, at this eight penny aga, palo de lace rago, though.
ပြောပြနေတာဖြစ်တယ်အဲ့တော့အကျဉ်းများအဖြစ်ကြည့်မယ်ဆိုလို့ရှိရင်ဟောဒီဘက်အပိုင်းเนาะဒီဘက်အပိုင်းဆိုလို့ရှိရင်အာယုံနဲ့သက်ဆိုင်တာเนาะဒီဘက်အပိုင်းဆိုရင် movement နဲ့သက်ဆိုင်တာဒီဘက်အပိုင်းဆိုရင် higher level နဲ့သက်ဆိုင်တယ်ဒီမှာတော့ memory နဲ့ emotion ပေါ့เนาะခုနအကြားဘက် hearing ကတော့ဒီနေရာမှာဒီလုတ်လေးကတော့ memory နဲ့ emotion နဲ့ကိုဆက်မတော့ဒါဟောဖြစ်တယ် brainstem ကတော့ခုနပြောခဲ့ပြီးအလိုလျောက်လုပ်နေတဲ့လုပ်ငန်းတွေနှလုံးခုန်နှုန်းကိုအသက်ရှူတဲ့ဟာတွေလုပ်အဲ့တော့ဆရာမတို့ရဲ့เนาะ sensory အပိုင်းဆိုလို့ရှိရင်ဟောဒီနောက်စီပိုင်းကအများဆုံးအလုပ်လုပ်တယ်အစစ်မြင့်တဲ့အပိုင်းကဟောဒီဘက်အပိုင်းကအများဆုံးလုပ်တယ် teacher တို့ဒီနှစ်ထင်းအပိုင်းမှာဆိုရင် memory နဲ့ emotion အပိုင်းကိုအများဆုံးလုပ်တယ်เนาะအဲ့အဲ့ဒါလေးကိုသိရင်ရပါပြီအဲ့တော့ဆင်မကဒီမှာနောက်ထပ်အုံနောက်နဲ့ပတ်သက်လို့သိစရာအချက်ကလေးတစ်ခုကအုံနောက်ကအခုတိကျသေးလို့ပဲပေါ့နော်နမူနာပြောလို့ရှိရင်တိကျသေးလို့ပဲပေါ့နော်ဖူတဲ့နေရာဖူချိုက်တဲ့နေရာချိုက်ပေါ့နော်အဲ့တော့ဖူတဲ့နေရာကိုဆင်မတို့က gyrus လို့ခေါ်တယ်နော်ချိုက်တဲ့နေရာကို sarcus လို့ခေါ်တယ်နော်ဒီမှာပြထားပါတယ်အဲ့တော့ဆင်မတို့ကနော်ဒီအုံနောက်ရဲ့သုံးပုံနှစ်ပုံပေါ့နော်နှစ်ပုံဟာတဲ့ဒီလိုချိုက်တဲ့နေရာတွေတဲ့ area ပေါ့ area နဲ့ကြည့်မယ်ဆိုရင်သုံးပုံနှစ်ပုံဟာချိုက်တဲ့နေရာတွေမှာရှောက်နေပါတယ်တဲ့ဒီအုံနောက်ကိုဒီလိုမျိုးဖြတ်လိုက်မယ်ဆိုလို့ရှိရင်နဲ့เนาะဖြတ်လိုက်မယ်ဆိုလို့ရှိရင်နဲ့တချို့ရောเนาะဟိုဗာလဲစင်တီမီတာနဲ့တွက်ရင်စင်တီမီတာ2000 square centimeter ပေါ့เนาะ2000အကွက်ကြီးတစ်ကွက်လောက်ကြည့်ပါတယ်တဲ့ဆိုလိုတာအုံနောက်ရဲ့ area ကြီးတဲ့ဟိုဒီဟာကိုတကယ်တမ်းဒီလိုအလုံးမဟုတ်ခဲနဲ့မျက်နှာပြင်မှာဖြန့်ပြီးတိုင်းမယ်ဆိုရင်အဲ့လိုမျိုးဖြစ်တယ်တဲ့เนาะအဲ့တော့ဆင်မဒါလေးကသိစေခြင်းနဲ့နောက်တစ်ခုကကြတော့ဆင်မဘာလို့သိစေခြင်းလဲဆိုတဲ့အခါကျတော့เนาะဒါကတော့အကျဉ်းချင်းပဲသိဖို့လိုပါတယ် Broadman ဆိုတဲ့ပညာရှင်ကခုနကနော်ခုနကဆီယမကအသေးစိတ်မပြထားဘူး10ခု15ခုလောက်အရေးကြီးတဲ့စွမ်းရည်တွေကိုပဲထိ ंछ ုပ်တဲ့နေရာတွေကိုပြထားတယ်အဲ့တော့ Broadman ဆိုတဲ့ပညာရှင်ကဒီလိုအဲ့လိုအသေးစိတ်ပေါ့နော်ဒီလုတ်တစ်ခုတစ်ခုမှာဆိုရင်လည်းအသေးလေးတွေပြန်စိတ်တဲ့ဟာမျိုးကိုနော်တွေ့ခဲ့တာကဒီ neurologist ပေါ့နော်အဲ့ဒီ neurologist ကနော်ဘယ်တော့မှတွေ့ခဲ့တာလဲဆိုဆင်မထင်တဲ့ထောက်1900တခုနှစ်ကနေ10ခုလားမသိဘူးเนาะပြန်ဂျာမန်သူကလည်းဂျာမန်ပဲเนาะအဲ့တော့သူကအဲ့ဒီဟာကိုတွေ့ခဲ့တယ်အုံနောက်ကိုမက်ပင်လုပ်လိုက်တာပေါ့เนาะအုံနောက်ကိုမြေပုံဆွဲလိုက်တယ်ဆိုလို့ရှိရင်နဲ့เนาะအုံနောက်မှာနော်ဟုတ်တယ် तू อ่ะ1918မှာပြေးွားတယ်ဆိုတော့ तू မသိခင်မှာဟုတ်တယ်1900တခုကနေ1910လောက်မှာခတဲ့ရအဲ့ဒါကိုသိခဲ့တယ်အဲ့ဒီခေတ်တုန်းကတော့ teacher တို့အခုခေတ်လိုမျိုး MRI နေနော်CT scan နေမပေါ်သေးတဲ့အတွက်ကြောင့်ဘာလို့တကယ်လူတွေပြေးွားတဲ့အခါကျမှ research လုပ်ရတာအုံနောက်ကိုခွဲဆန်းတကယ်ဟိုအစ်စ်အုံနောက်အစ်စ်ကိုခွဲချမ်းစိတ်ဖြာပြီးတော့မှနော်ဒါဟိုတေဝါတဲ့လူတွေရဲ့အုံနောက်ကနေသူတွေ့ရှိခဲ့ရတဲ့ learning ပေါ့နော်အခုခင်ဟိုတရှင်နေတဲ့လူကနော်ဟိုဘယ်သူမှအုံနောက်ကိုခွဲချမ်းခွဲဖို့ခွင့်ပြုမှာမဟုတ်ဘူးလေနော်ဒါပေမဲ့အဲ့လိုသိတဲ့ပညာတွေကအရန်ထွန်းကားလာတဲ့အခါကျတော့အခု teacher တို့အုံနောက်ကို MRI ရိုက်လိုက်တာနဲ့တစ်ပြိုင်နဲ့အုံနောက်ထဲမှာဘာတွေဖြစ်နေလဲဘယ်လိုတွေဟိုဆက်သွယ်နေလေဘယ်လိုဆက်သွယ်မှုအားကောင်းနေလားအားမကောင်းဘူးလားဘယ်နေရာမှာအားနေနေလဲဘယ်နေရာမှာချွတ်ရင်းနေလဲဒါတွေအများကြီးသိလာကြပြီပေါ့နော်အဲ့တော့ဒီ Broadman ဆိုတဲ့လူကနော်သူကအုံနောက်ရဲ့ area 52ခုရှိတယ်ဆိုပြီးတော့မှနောက်ခုနကလုပ်ငန်းလေးတွေစွမ်းရည်လေးတွေကိုအမျိုးမျိုးထိန်းတဲ့နေရာ52ခုရှိတယ်ဆိုပြီးတော့မှသူကပြောခဲ့ပါတယ်နော်အဲ့ပြောခဲ့တဲ့အခါမှာဒါအဲ့ဒီ52ခုကဘယ်မှမမဟုတ်ဘူးခုနတစ်ချက်ပြောခဲ့တဲ့လုတ်လေး၄ခုအတွင်းမှာရှိတဲ့ area တွေဖြစ်ပါတယ်เนาะအဲ့ဒီလိုပဲ तू ကဘာတွေ့ရှိခဲ့တယ်လဲဆိုတော့အုံနောက်ရဲ့ခုနကဒီ assign ခဲမှာဆိုလို့ရှိရင် layer တွေ6ခုရှိတယ်လို့ तू ကပြောခဲ့တယ်เนาะအဲ့ဒီ layer အဲ့တော့ layer မှာလဲတစ်ခုနဲ့တစ်ခုကမတူဘူးအဲ့ဒီ layer တွေမှာတချို့နေရာမှာထိခိုက်တယ်တချို့နေရာမှာမထိခိုက်ဘူးဒါမျိုးတွေလည်းဖြစ်နိုင်ပါတယ်เนาะအဲ့တော့ဒီ layer တွေဟာတဲ့เนา
area တွေတစ်ခုနဲ့တစ်ခုမှာလဲ layer တွေရဲ့အတိတ်အနဲ့เนาะအပားအထုဒါတွေလဲမတူကြပါဘူးလို့သူကပြောခဲ့เนาะဒါကြောင့်မို့လို့ဆရာမတို့ကအဲ့တော့ layer တွေဒါ layer ဘိုင်းပေါ့เนาะဒီနေရာမှာဆိုရင်အုံနောက်တွေခုနလုတ်စီရဲ့နေရာလုတ်တစ်ခုနဲ့တစ်ခုမှာဆိုလဲဒီမှာတွေ့လာမသိဘူးเนาะအမဲရောင်အစင်းနဲ့เนาะအဲ့လိုခွဲခြားထားတာရှိရဲ့ဒီမှာဒီဘက်ကเนาะtemporary နဲ့ဟိုဘက်က peri del ခွဲထားတဲ့လို့เนาะဒီမှာဆိုရင်ဒီဘက်ကအမြင်ဆိုင်ရာဘက်နဲ့ခွဲအဲ့ဒီလမ်းကြောင်းတွေကဆရာမတို့ကเนาะဟိုအဲ့ဒီခွဲတဲ့ဟိုဘာခေါ်လဲ area ကိုသတ်မှတ်ထားတဲ့ခွဲတဲ့လမ်းကြောင်းဟာခုနလို jack เนาะဟိုခုံးနေတဲ့နေရာကိုလမ်းကြောင်းလို့မသတ်မှတ်ဘူး jack ထဲမှာရှိနေတဲ့ဟာကိုလမ်းကြောင်းလို့သတ်မှတ်နော်အဲ့တော့အဲ့ဒီမှာအဓိကအရေးကြီးတဲ့တချို့ area လေးတွေ area နံပါတ်တွေက52ခုချီရှိတယ်ဒီချက်ကတော့နည်းနည်းအရေးကြီးတဲ့ area လေးကိုဒီလိုမိမောင်းထိုးပြီး area 6ကမျက်စိလှုပ်ရှားမှုနဲ့ပတ်သက်တယ်နော်အဲ့တော့မျက်စိလှုပ်ရှားမှုဆိုခုသမီးတို့ကိုနော်သမီးတို့သားတို့ဒီမှာတက်နေတဲ့လူတွေကိုကြည့်ရမယ်ကြည့်မယ်ဆိုလို့ရှိရင်ခု teacher တို့လှုပ်ကြည့်ရအောင်နော်မျက်စိလေးကိုဖွင့်မယ်တဲ့တဲ့ရှေ့ကိုတဲ့တဲ့ကြည့်လွယ်သေးတယ်เนาะဘေးကိုတဲ့တဲ့ကြည့်မယ်ဘယ်ဘက်ကိုကြည့်မယ်လွယ်သေးတယ်ညာဘက်ကိုကြည့်မယ်လွယ်သေးတယ်ဒါပေမဲ့တချို့ကလေးတွေတချို့လူတွေမှာဆိုရင်အဲ့ဒီညာဘက်ဟိုတို့ဘယ်ဘက်တို့အစုံးကိုကြည့်ဖို့ကြည့်ရင်မြင်ဖို့ဆိုတာခက်ခဲတဲ့အခက်ခဲတွေလည်းရှိတယ်เนาะနောက်တစ်ခုခုဒီချက်ကခေါင်းလေးခြင်ခံလေးလှုပ်ကြည့်အောင်เนาะဒီချက်နဲ့အတူတူလိုက်လုပ်မယ်ခေါင်းလေးကိုငုပ်မယ်ဘယ်ဘက်ကနေလှည့်မယ်လဲ။ညာဘက်ကိုလှည့်မယ်။လှည့်မယ်။လိုက်လောက်ကြလာတော့မသိဘူး။ဒီချဲတော့မမြင်ရဘူးပေါ့နော်။ကဲအဲ့လိုမျိုးလုပ်ပြီးဟေ့ဆိုရင်လွယ်လား။လွယ်တာပေါ့။ဒါ neck exercise လေးနော်။မကြာခဏလုပ်ပြီးပါ။အဲ့တော့အဲ့လိုလွယ်တယ်လို့အခုမျက်စိကိုအဝိုင်းကိုလေဒီလိုရွှေ့နော်။ညာဘက်ကိုသွားမယ်ရွှေ့မယ်။ဘယ်ဘက်ကိုသွားမယ်ရွှေ့။လွယ်ပါသလား။ဒီချာတော့မလွယ်ဘူးဒီချာမျက်မှန်သမားမှုလို့လာတော့မသိဘူးဒီချာအဲ့ဒီ exercise လုပ်လို့မရအောင်ဒါပေမဲ့ခလေးတွေကိုเนาะအမြင်အာရုံကောင်းအောင်အမြင်ဒီမျက်လုံးကျက်သားတွေရှင်သန်အောင်ခုနကမျက်လုံးနဲ့ဆိုင်တဲ့ nerve တွေကိုအလုပ်လုပ်ပြီးဖို့အတွက်ကိုခုနလိုမျက်လုံးလေ့ကျင့်တန်းလေးတွေကိုလုပ်ပေးပါအပေါ်ကြည့်မယ်အောက်ကြည့်မယ်ဘေးကြည့်မယ်ဟိုဘက်တောင်ကြည့်မယ်ဒီဘက်တောင်ကြည့်မယ်ဒါအပြင်ခုနလေတဲ့ဟာကိုလှုပ်ဟိုလှုပ်ရှားမှုကိုလေ့ကျင့်ပေးပါလို့ဒီချက်မှားခြင်းပါတယ်เนาะနောက်တစ်ခုကတော့မှတ်ဉာဏ်เนาะဒီဘက်30ဟာမှတ်ဉာဏ်ကိုထုတ်တာရယ်ဆုံးဖြတ်ချက်ချတာရယ်မှာအရေးကြီးပါတယ်နောက်တစ်ခုကကြတော့ဒီချက်တို့39ဒီဘက်မှာဘာသာစကားเนาะဘာသာစကားမှာစာဖတ်တယ်စာရေးတယ်ဆိုတဲ့အပြင်ဒီနေရာမှာသိပ္ပံဥပ္ပါဘူးသင်္ချာနဲ့လည်းဒီချက်တို့သင်္ချာလုပ်ငန်းတွေကိုလည်း39ဟာလုပ်တယ်เนาะဒီလက်မှာ40မှာဆိုလို့ရှိရင်လေဘာသာစကားကလုတ်တယ်เนาะသိမြင်နားလည်မှုဆိုတာ perception ပေါ့เนาะအဲ့ဒါတွေကိုဘာသာစကားကပြင်ဆောင်ရွက်တယ်เนาะအဲဒီမှာဆိုလို့ရှိရင်ဆရာမတို့เนาะ22ဒီအစိမ်းလေးက22သူကလည်းဘာသာစကားရဲ့နားလည်မှုအပိုင်းကိုသူကချုပ်ကင်တာဖြစ်တယ်เนาะအဲ့ဒါကြောင့်မို့လို့เนาะဒီပြန်ပြောမယ်ဆိုလို့ရှိရင်ဘာသာစကားကိုယ်တော်မှာเนาะဒီ area အမျိုးမျိုးကနေပါဖြစ်လေသူတို့ထိန်းချုပ်လုပ်ကြနေတာဖြစ်တဲ့အတွက်ကြောင့်မို့လို့အုံနောက်ရဲ့နေရာတိုင်းနေရာတိုင်းကအရင်အရေးကြီးပါတယ်เนาะအဲ့ဒါကြောင့်မို့လို့ကိုယ့်ရဲ့အုံနောက်ကိုပြုစုပြောင်းထောင်ဖို့အတွက်ကိုဆရာမနောက်ဆုံး day 9မှာထင်တယ်เนาะဆရာမနဲ့အတူတူအုံနောက်လေ့ကျင့်ခန်းလေးတွေလုပ်ကြရအောင်ပေါ့เนาะအဲ့ဒါမျိုးလေးတွေကိုအမြဲမပြတ်ဖို့เนาะဟုတ်ကိုကလေးတွေကိုလည်းလှုပ်ခိုင်းမယ်အဲကိုတိုင်လည်းပေါ့เนาะလှုပ်လို့ရှိရင်ဆရာမတို့ကအုံနောက်နဲ့ပတ်သက်တဲ့စွမ်းရည်တွေပေါ့เนาะအဲဘာခေါ်မလဲဟိုအများဆုံးနဲ့เนาะအမြင်ဆုံးနဲ့အတုံးချနိုင်ပါလိမ့်မယ်လို့ပြောရင်းနဲ့ဆရာမရဲ့လက်ချက်ကိုဒီနေ့အတွက်လက်ချက်ကိုပေါ့เนาะဆရာမညီကုန်းထုတ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပထမဦးဆုံးเนาะBT250 hand raise hand လောက်ထားပါတယ်